这股大部嘞，大部下来讲一些，哦，把就就就那没有嘞，哦，现在没得对路呀，来来让我们对呢，来我们对。哈喽，妹妹，老爸，今天看完了，大家今天比呢教，比呢吃出家皮生的教嘛喏。哎，教你呢不带了，教不教没？你讲了，苏格里斯干，你都明了吧？明了吧？明了喏。苏格里斯干，对比多少了？皮拉奶奶拉拉的，比较叫了不嘛？啊，可是因为多，教我们的西班牙拉嘛，就多昂吉亚的嘛，他妈的那个衰退啦，昂吉亚是教的嘛，喏，他妈的那的西班牙嘛，都衰退啦的，不咯？伊不嘛骗你咯？ที่ตั้มันเนี่ยก็เปลี่ยนสวยทั่วไปอย่างกูไอ้ที่เงาเปลี่ยนการจีอาไต้หวันเลยมาที่ไหนมุสบิวตัวไอ้แบบกูเอียร์เลยเปลี่ยนปุ๊บสวยทั่วไปเลยวะเนาะสวยทั่วเลยอาจจะตัวเนี่ยในทายีก็ที่แบบกูเอียร์ลงยินลงนี้อะไรสูบไม่เลยแต่แกตัวเสียงนั้นยาละเลยค่ะที่เชียร์ไปเอียร์ไปเปลี่ยนทั่วไปอย่างตรงเนี่ยคือตรงแต่ละยาเลยผมว่าตัวเนี่ยเราต้องมาถ้าเกิดจะเดินนี่เลยเอียร์ชิบยามูดีเลยวะเนาะเดี๋ยวจะดีสุลิสกันนับไปหมดเนาะจะเอาตัวเลยจะพูดดีเอาไม่หมดลาลาเลยก็เนาะอันนั้นปัจจัยแบบผมพิจารณาเพราะว่าไม่ส่วนใหญ่สุกลีโอบสุกลีโอเอสโอจีบเอสโอจีสเปเชียลออฟเฟชั่นออฟเฟชั่นกรุ๊ปเนาะดีดีพวกนี้เราทราบว่าตีไหนปีว่าเราตัวไอ้ที่สุกลีเบชั่นมาตัวเช่นนี้เลยบริจาคเลยตัวดีเอากันที่ทราบว่ามาดีพลุสังเกตตีไหนวิจารตัวเชื่อเสร็จแต่ตัวลูกชิ้นที่สุกลีโอลิเวอร์ก็เสร็จแต่ตัวแม่ลูกชิ้นเพราะว่าต้องปีมาบาลเลยตัวจ๊อกเข้จ๊อกเข้ว่าเป็นมือใหญ่แล้วตรงบ่เนาะเป็นมือใหญ่ปีว่าลูกชิ้นดาว่าตีบ๊อบตีบ๊อบปีว่าตาวนี่ว่าเบลดูเบลดูปีว่าอุกฤษะอุกฤษะปีว่าลูกชิ้นตัวโอลิโอลิปีที่ว่าบ่มอคีกันเนลี่มอคีปีว่าเบียนอ่ะดีฮาลีอะตัวตีจากระดูลีพี่เจริงเหรอเจ้าว่าเดียวโอเคมีไม่ตาลีมีไม่ตายีเนงาลีพี่ตัวพี่ตัวยีเนงาลีพี่ตัวละถ้าตุ๊กตุ๊กมาตะคุณเนตะคุบ่เนาะญาเป้ตุลุชิงคงมวนนี่มิวชินเนี่ยเฉิงตุลุบารุญารุบ่เนาะนี่แหละเป้มิวชินเนี่ยเฉิงโนญาเป้มีหยองลีชีเฉิงโนส่วนตะคุณเนตะคุณหล้านจีนเนาะมีหาดีเดียวเดียวอาชีดีเดียวလုံးဝကိုကူရကေရမဲ့တာကလေးခေကောနဲ့ဖလူးနဲ့ဂျားထဲမှာညက်နေတယ်ဆွေတော်ဘုံဟောဆွေတော်ဘုံဟောအဲ့ဒီဂုံးပါဝင်ပေါ့နော်ဆန္ဒကိုပြောသွားတဲ့စခန်းနေပေါ့နော်ကြောက်ခက်ကနေစပြီးတော့မှအဲတေဘောဘုံဟောဘလဲတိုတောင်ဒီပိုင်းအဲ့ဒီဟာနေဟိုးဘရင်တော်အဲ့ဒီနောက်ဆုံးဟိုးပဲအစွန်ဆုံးမှာဆိုရင်တိကက်ပလဲဟောတိကက်ပလဲထီကအကုန်လုံးကသူအဖော်မဲ့နေพ่อแม่นี่พ่อแม่นี่เบแลนย้องกามาตรุสิโหลาลุไม่ย่าတော့อ๋อแต่ฉีลินอาภิเนี่ยลาลุไม่ย่าတော့สิกูอาภิเนี่ยบโลมากูไม่ไปไหนတော့ไม่ไปไหนတော့ไม่ไปไหนတော့ในคาจะတော့ตูโดยเนี่ยนอกซုံးหญ่อลินจักก็นอกซုံးถั่วแต่ลีก็ออนเซีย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 ตรุอะไรออนเซียออนเซียเหมียวอ่ะอ๋อแต่ออนเซียยောက်ลายเองသူတို့ရဲ့လူရင်းရည်တိုးပွားလာတယ်လို့မျောအောင်လဲသေးတယ်အဲလူရင်းရည်တိုးပွားလာမယ်အဲပြီးလို့ရှိရင်သူတို့ရှီအောင်နောက်ပြီးပြောစစ်ကူတွေလည်းဖြစ်လာမယ်ပြီးရင်ရှီအောင်နောက်ပြီးပြောကြမယ်သူတို့ဒီကပါလာတဲ့အဲပစ္စည်းလေးတွေပါညာညကြမယ်အဲညပြီးတော့မှစားကြတောက်ကြပေါ့နော်အဲဒီလိုမျိုးလေးပျော်ပျော်ပါးပါးနေဖို့အတွက်သူကအောင်စရာကိုအရန်မျောတယ်အရန်မျောတယ်အရန်မျောတာအောင်စရာကိုအရန်မျောတော့သူကအောင်စရာဘလို့မှဟိုမလမ်းမထူမဖြစ်နိုင်ဘူးမဖြစ်နိုင်ဟုတ်မတိုးနိုင်တော့ဟုတ်မတိုးနိုင်တော့မတိုးနိုင်နေပြင်သူကအောင်ဒီရကဘလို့ဘလောက်ထိကိုဖြစ်လာတယ်ဆိုတော့ဒီအောင်ဒီရကနေခမရ112ပေါ့နော်ဟုတ်ခမရ112အင်းမြင်ဟုတ်အင်းမြင်တော့ကိုတမ99နေခဲ့တော့ဟုတ်တမ99ကနေဆက်သွေးတစ်ခွဲဟိုကိုအင်းရကနေဆက်သွေးတစ်ခွဲကိုဆင်းလိုက်ဆင်းပြီးညာဘက်ကွေးလိုက်တာနဲ့ခဏဆိုတာနဲ့ဒီအင်းမြင်ရောက်ပြီပေါ့ဟုတ်ဟိုဆိုင်ဟိုဆိုင်ပြိုးကြီးခြံပြီးွားလို့ရှိရင်ဒီဟိုအင်းမြင့်တက်ရောက်ပြီ112ကိုရောက်ပြီအဲ့112ကဒီလက်နဲ့နဲ့အတူရောက်လာတဲ့ရဲဘော်ပြောပြတဲ့ပြောပြချက်ဒီအရာဆိုလို့ရှိရင်ဟုတ်သူက
တမ55ကြီးကတမရဲ့ viewer နှစ် viewer ရဲ့ဟုတ်တယင်းခုနှစ်ရင်းဟုတ်ဒီအဝိုင်းကိုအောင်ဒီကစီချောင်းကြီးကိုဒီကော့ကရိတ်ကနေပြီးတော့မှမြောက်ကြီးရောက်ဖို့တွေ့တိုးတာတိုးတာတိုးတာဟုတ်တိုးတာတိုးတာတိုးတဲ့အချိန်မှာဘာဖြစ်လဲလန်ကြလန်ကြလန်ကြနဲ့နောက်ဆုံးကျတော့ဘာဖြစ်လဲဆိုတော့အခုအဲ့ဒီအင်တာဗျူးဖြေသွားတဲ့အဲညီလေးရဲ့နောက်မှာဆိုလို့ရှိရင်လက်နဲ့နဲ့ထပ်ပြီးတော့မှဟောအဲ့100%ထင်းကပဲခမရ100%နေအင်းမြင်ရပဲနောက်တော့လက်နဲ့နဲ့ထပ်ပြီးတရားကိုနှစ်လက်နဲ့လေးစပိန်လေးနဲ့စပိန်လေးနဲ့စပိန်လေးနဲ့ဟိုကအလံယူလေးထောင်ပြီးတော့မှဒီလိုမျိုးလာတဲ့အဆင့်တွေကိုဖြစ်သွားတယ်ဖြစ်သွားတယ်ဟောဖြစ်သွားတဲ့အခါကျတော့ तू ကဟိုဘက်ကဒီအစုတ်ကလေးစခန်းတိန်းလိုက်လို့ချန်တဲ့အဖွဲတွေကိုလည်း तू ကဟိုဘလို့ပြောချင်းချောက်တာပြီ။ဟုတ်။ဒီတော်လိုင်းအင်အားစုကသူတို့ကလည်းညှော်နေတာအောင်စီရ။ဟုတ်။အောင်စီရလည်းရောက်မလား။ဟိုမှာလည်းချင်းချောက်ခံရတယ်။ချင်းချောက်ခံရတဲ့အထဲမှာမှ तू ကအဲဒီ ticket player ဆိုလို့ရှိရင် ticket player ကဒီအဝေးဆုံးပဲ။ဟုတ်။ ticket player ဆိုလို့ရှိရင် wallie နဲ့ तू က16မိုင်ဝေးရည်ကြီး။ဟုတ်။16မိုင်ဝေးရည်။အဲ16မိုင်ဝေးရည်နေရာမှာရှိတီတီကြစခန်းကြီးပေါ့နော်။ဟုတ်။အဲ ticket player ကိုအခုဆိုလို့ရှိရင် तू ကအဲ့ဒီတော်လိုင်းအင်အားစုကရက်ချင်းပေးထားတယ်။ဩဘယ်နေ့ဘယ်ရက်တွင်အိုက်စကန်ကိုဖယ်ပေး။ဟာအေးလို့လုပ်နေပြီ။ဖယ်ပေး။ဖယ်ပေး။ဖယ်မပေးရင်တော့ကြိတ်မယ်။ပြင်းမယ်။ပြင်းမယ်။ပြင်းတော့မတက်နိုင်ဘူး။ဟွန်းအဲ့ချိန်မှာတော့ဘာမှမပြောနဲ့တော့။အဲ့ချိန်မှာတော့ညီကိုတွေဘာတွေဟိုဟာညင်တော့မေမေကြီးလှုပ်ကြွေးနေလားမရတော့။အရင်တော့ဆက်ဆံမကယ်ဘူးတာတွေပါ။အရင်တော့တီးကျွမ်းခဲ့ပါတယ်ဆိုတော့ဟုတ်။အဲ့မိဟောင်းဆွေအောင်အထာတွေမလာနဲ့တော့ဗောနော်အဲကြကရင်ဒီတက်မှာ6ထဲမှာကအဲ့လိုဖြစ်နေဟုတ်အဲ့လိုဖြစ်နေဒီအောင်စီရကဟိုဘက်ကဒီအထီးကျန်နေတဲ့တကယ်ဟုတ်အထီးကျန်နေတဲ့စခန်းတွေကိုလာပြီးတော့မကူနိုင်တဲ့အပြင်အဲ့အောင်စီရနဲ့ပူပေါင်းပေးထားတဲ့တက်မှာနှစ်နှစ်ကိုပါဆွဲထုတ်သွားတယ်ဆွဲထုတ်ပြီးတော့မှဟိုရခိုင်ကိုသွားပြီးတော့မှရခိုင်တန်တွဲဗောနော်ဟုတ်စစ်ကူသွားပို့နေရတယ်စစ်ကူသွားပို့တယ်တော့ဘူရအကြောင်းရင်းရှိဟောဘာလို့ဆိုတူတူလားမျိုးလေဟောတူတူလားတန်ရွဲသူလေဟောဟောတန်ရွဲသူမို့လို့သူမိမရဲ့မျိုးမို့လို့တန်ရွဲမကြရေးတန်ရွဲမကြရေးဒီဘက်ကနစ်နစ်ကတနာဦးတော်ကောင်းတော့ဒီဘက်ကအောင်တရားစေချောင်းကနေပြီးကမှကောက်ပြီးတော့ထုံထုတ်ပြီးတော့မှဟိုသူမိမဆလောင်းမုံသွားကခိုင်းတာပေါ့ညီလေးကပြောရမယ်ဆိုရင်တော့တည်းစလုံးမုံတော့ကခိုင်းတဲ့အစင်မျိုးအထိဖြစ်လာပြီပေါ့နော်ဒါမင်းအောင်လာရင်တော်တော်ကိုကိုပွဲပြက်နေတဲ့အခြေအနေမျိုးကိုကြောက်နေပြီပေါ့နော်အဲ့တော့ဒါကရင်ပြည်နေနဲ့အလားလာနဲ့ကြည့်မယ်ဆိုလို့ရှိရင်လည်းအဲ့ဒီဆောနာဟို112ကနေပြီးဒီအင်းမြန်နေပြီးမှလက်နဲ့တူဝင်လာတဲ့ကောင်လေးပြောပြချက်အရဆိုလို့ရှိရင်သူတို့ဂျုံတို့ကနေကွန်ကရစ်ထီတို့ကားနဲ့လာခဲ့ဟုတ်လာပြီးတော့ကွန်ကရစ်ကနေသူတို့စပြီးတော့မှထွက်တယ်ပေါ့နော်ဆတ်ရတဲ့အချိန်မှာသူကဒီရွာသစ်ဆိုတာကဒီရွာသစ်ဆိုတဲ့ဆိုင်းဘုတ်လေးပဲလမ်းဘေးမှာဒီကော့ကရိတ်မြောက်ဒီဒီဘယ်လိုပြောအာရှလမ်းမကြီးရဲ့ဘေးမှာရွာသစ်ဆိုတဲ့ဆိုင်းဘုတ်လေးပဲရှိရဟုတ်ဟိုရွာအကြီးမကြီးလည်းမရှိဘူးမရှိဟုတ်မရှိဘူးရွာသစ်ဆိုတဲ့ဆိုင်းဘုတ်လေးပဲရှိရအဲ့ဒီအနားမှာဆိုလို့ရှိရင်သူတို့တချိန်ချင်းပြစ်ခံရတယ်ပြီးလို့ရှိရင် drone နဲ့အခြားခံရတယ်ပြီးရင်အဲ့ဒီကွန်ရက်သရာရောက်တဲ့အချိန်မှာအတိုင်းပိုင်းနေအများကြီးတွေ့ကြရတယ်ဆိုတဲ့အထိသူတို့တွေဟိုဘွားတွေပြက်နေကြတယ်ဘောနော်ပြက်နေကြဘွားတွေကြောက်ကြနေတာဘွားတွေပြက်ပြီးတော့အမှတရင်၃ရင်းနဲ့ viewer debuter ဘောနော်တရင်၃ရင်းနဲ့ viewer တွေတရင်ကိုသူကလူ100ကျော်ပါတယ်ဟောလူ100ကျော်ပါတယ်အဲ့တော့တရင်၃ရင်းဆိုရင်လူ300ကျော်ဟော300ကျော်ရဲ့ viewer ရဲ့ပေါင်းလိုက်ရင်အနည်းဆုံး400နဲ့အထက်မှာရှိရယ်ဘောနော်ဟောလူ400နဲ့အထက်ကဒီကောဘရာဆိုတဲ့ဒီဗိုဒါဘောတို့မွေဟောက်ကြိုက်တာဟိုကိုမခံနိုင်ဘူးလန်လန်ဆင်းသွားပြီးတော့မှာနော်ဒီကဟိုစီနိုထရက်တွေရတာတို့ဟုတ်တယ်တင်းငါးတွေရတာတို့ဒါသူဒီညီလေးပြောသွားတဲ့အချိန်မှာမပြည့်စုံသေးဘူးသူကသူတက်မငါးငါးခြေနေတက်အကြောင်းပဲပြောသွားတာသူခံရတဲ့ဟာလောက်ပဲအဲ့ဒီမှာတင်းငါးတွေပါလာတယ်ကျန်တဲ့အဝါရီလေယုံတက်တွေပါလာတယ်ပေါ့နော်ပါလာတဲ့ဟာတွေကအစအပြင်းခံလိုက်ရပြီသူပြောရတဲ့အထဲမှာတော့ကောင်းတဲ့တစ်ချက်ပါတယ်ဒူးချုပ်ကိုယ်တိုင်
မော်လမြိုင်းနေကိုကဲတာတဲ့မော်လမြိုင်းနေကိုကဲတယ်အဲဒီဖို့ဒီဖို့အဲတော့ဒီအစကစားမှာဒုတိယအကြီးဆုံးကောင်ကိုကဲတာတော့ကကိုကဲတဲ့စစ်စင်ရေးတော်မဲသူပါဗျာကကြားနေဟိုဘယ်လိုပြောရလဲဖာတန်းရဲဝိုင်းလိုပဲတဲ့ဟမ်ဖာတန်းရဲဝိုင်းတော့ဘယ်လိုဖြစ်လဲဆိုညီကဟိုတွေ့ရတယ်ကောက်ဝေးကြတာပဲတဲ့ပြရလေကောက်ဝေးရဲလာပြီဆိုပြရလေကောက်ဝေးတဲ့အချိန်မှာတိရဟိုဟိုဘော်လီကဟိုမောက်ခုံဝေးရမယ်ဟာပလက်ကြီးဝေးလို့ဝေးတိရဒီလိုမျိုးတွေပေါ့နော်အဲအင်းကြီးကိုဖြောင်းပြန်ကြီးဝေးလို့ဝေးဖြူပြဲတွေဖြစ်ကုန်တာဟိုဖြူပြဲတွေဖြစ်ပြီးတော့မှဟိုပြေးကြလွှားကြရတဲ့ပုံစံမျိုးအစင်အထိဖြစ်သွားဒါဒူးချုပ်ကိုကဲတဲ့စစ်ကြောင်းတော်ဒီလိုဖြစ်နေပြီဆိုတော့အောင်စရာကြီးကမြောက်ကြီးကိုမြောက်ကြီးရောက်မြောက်ကြီးကိုတကယ်ရောက်ချင်တော့ရတယ်ဟုတ်နေပြီးရောပြန်သွားဟုတ်မြောက်ရီရုပ်သက်မှာသွားထိုင်သွားပြီးတော့နေတဲ့တည်းနေထိုင်ကြည့်နေကျွန်တော်မြောက်ရီရောက်ပါပြီဆိုပြီးတော့ပဲထိုင်ကြည့်နေပုံဒါအိမ်မက်တပွဲဖြစ်သွားပြီလို့ပြောနေတာပေါ့နော်အဲ့တော့ဒီတက်မ6ကမြောက်ရီကိုမသိမ်းမဲနဲ့အခုတော့လှုပ်လိုက်တာကဒီနေ့ဒီချိန်ပြည်သူလူတွေအားရတဲ့အရန်ကောင်းတဲ့အချက်ဆိုတာကိုပြည်သူတွေကဟိုဒီချိန်တုန်းကတော့မပြီးခင်ဗမာမမြင်သေးနဲ့ဆိုတာအဲ့ဒါပေါ့နော်ဟာမြောက်ရီမသိမ်းလို့ဘာဖြစ်လဲညာဖြစ်လဲမြောက်ကြီးတိန်းတာထက်တော့ကောင်းနေပြီအခုကပူတော်ကောင်းနေတယ်မြောက်ကြီးကိုဘယ်ကောင်းမှရောက်မလာတော့ဘဲနဲ့အေးအေးဆေးဆေးဟုတ်တယ်နေလို့ရတဲ့အဆင့်ထိဖြစ်အောင်လှုပ်သွားနိုင်တဲ့တမ6ကကော်ဘရာရောကြားပြူရောနော်ဒီတည်တင်းတဲ့တို့ဂျက်တင်းတဲ့တို့ Justice Soja တို့နော်ဒါဒီအားလုံးအများကြီးပဲအားလုံးပေါ့နော် Federal Win Drone တို့ဘာတို့အားလုံးကိုလည်းဒါ KNB နယ်ကိုဒီလိုမျိုးအောင်ရစစ်ကြောင်းကိုဒီလိုမျိုးပိုင်ပိုင်နဲ့ထိချုံနိုင်တဲ့အတွက်ဒါပြည်သူကိုစားကိုရီးယားရဲ့ကျေးဇူးတင်နေဆိုကြောင်ပြောချင်တာပေါ့နော်ဟုတ်ဟုတ်အမ်အဓိကပြီးရင်ဒီတပတ်နှစ်နှစ်ဆွဲထုတ်သွားလိုက်ရတဲ့အချိန်မှာကျွန်တော်စဉ်းစားမိတာပေါ့နော်နှစ်နှစ်ကအခွဲတွေဆိုရင်စိတ်နာဖို့ကောင်းတာပေါ့ဘုမဒါတကယ်တမ်းပြောရင်သူတို့ကွင်ပေါ့နော်အဲ့ရနေမှသူတို့ဒီကိုမြောက်ရီကိုထိုးဖို့အတွက်ကိုသူတို့အင်အားဖြည့်ခံရတယ်အဲ့လိုဖြည့်နေတဲ့မှာပဲတောက်တော့လဲသူတို့ခံစားရတယ်ဖြူပြဲဖြစ်တယ်ဒီကနေမှပြန်ပြီးတော့ဆွဲထုတ်ပြီးတော့ရခိုင်ကိုထပ်ပို့တယ်ဘောနော်တန်ရဲကိုထပ်ပို့တယ်ဆလောင်းမုံကာကိုင်းဘူးပြောလို့နော်အဲ့တော့ပို့ပြီးစိတ်နာစရာကောင်းတာဘုံကသိရမလားဒီမှာလဲသူတို့အတွက်တော်တော်လေးဖြူကပြာကကြာနေတဲ့အချိန်မှာဒီတဲ့တက်တာမဲ့ကွင်းဆိုတာမရှိတော့ဟိုမှာလဲအသေးလေးပဲဘောနော်အဲ့လိုအနေထားကိုဆွဲထုတ်ခံရတယ်ပြီးတော့ဒီဆိုးဝင်းနေနဲ့ကြည့်မယ်ဆိုလဲရင်နာစရာကောင်းတာဘောသူကိုယ်တိုင်ဦးစီးနေတဲ့ဒီနိုင်ငံတော်စစ်ကြောင်းတွေကနေဆွဲထုတ်ပြီးတော့မဲအောင်လိုက်မိမဖြစ်နေတဲ့မြို့ကိုသွားကာခိုင်းနေဆိုကနေရမှာเนาะသူတို့အတွက်တကယ်ခံမြင်းကြာကြီးပေါ့เนาะခံမြင်းချက်တဲ့မတ်တက်တည်လို့ရလဲလဲတော့မသိနဲ့လဲနေနဲ့လဲတဲ့မြေကြီးလေးမတ်တက်တည်အဲ့လိုနေထားပြစ်သွားတယ်ပေါ့เนาะဒါဘာဖြစ်ဖြစ်အဲ့လိုမျိုးလှုပ်လိုက်လို့ရောအဲခုနကတဖက်မှာအောင်မြင်မှုရမလားဆိုတော့လေဟိုကမှလည်းအလေးလေးအကွဲကွဲပေါ့เนาะအဲ့တော့အဲကျွန်တော်ဖြစ်စေခြင်းတဲ့ဟာတွေကအခုချိန်မှာတကယ်ဖြစ်လာပြီးပြောရမယ်ဘုံကအဲနေရအနှံ့ကလာခုနလိုအချိန်ကြိုက်တပြိုင်တည်းလုံနေတယ်ဆိုပြီးတော့ခံစားရတယ်အဲဆိုတော့အခုကချင်ဘက်မှာဆိုလဲအဲ့ရဲ့ဘိုင်းတွင်းမှာတကယ်အဓိကစကန်3ခုတိမ့်ပလိုက်တယ်ပေါ့နော်ညောင်ပင်ချောင်းဝဝေးအဝေးလုံးအဲဒီစကန်3ခုကိုတိမ့်ပလိုက်တယ်တိမ့်ပလိုက်တဲ့အချိန်မှာလဲခုနလိုလက်နက်ခဲယမ်းတွေလည်းရတယ်ပြီးရင်ခုနလိုစကန်မှာရှိတဲ့ချိုးဖွဲ့တွေကထွက်ပြေးကြတယ်ပေါ့နော်ထွက်ပြေးကြတယ်အင်အားအနေနဲ့ကြည့်မယ်ဆိုလဲစကန်တစ်ခုမှာအင်အား50ကျော်50ကျော်လေးဒီပဲထားထားတဲ့အင်အားတွေပေါ့နော်အဲ့လောက်နေထားရတဲ့ဖြစ်တဲ့ဟာကိုရအောင်လုပ်ပြနိုင်တယ်ပြန်တချို့ကြံနေခဲ့တဲ့ကွက်ကွက်လေးပေါ့နော်အခုဗမော်တို့ပါလို့ဆိုရင်သူတို့ဆက်ပြီးတော့တိုးမရအောင်လှုပ်ထားနိုင်တယ်ပေါ့နော်အရပီးသားဟာတွေကိုပဲအဲသူတို့ဆက်ပြီးတော့ဒါဒီ KI ဘက်ကထိမ့်သိမ်းထားတယ်ပေါ့နော်အဲနောက်တစ်ချက်ကပို့ပြီးတော့ဟိုဟာဖြစ်တာဘုံကအခုစကန်သိမ်းတိုက်ပွဲတွေမှာကျွန်တော် PDF တွေပို့ပြီးတော့လက်စွမ်းထက်လာတယ်ပေါ့နော်အဲလက်စွမ်းထက်လာတယ်ပို့ပြီးတော့အားရကြာကောင်းလာတယ်ပေါ့နော်အဲပြီးတော့ကျတော့သူတို့တွေကျွန်တော်စီကိုပို့တဲ့ဗီဒီယိုလေးရှိရပေါ့နော်အဲထဲမှာဆိုရင်ဟိုတကယ့်စစ်သားပဲတကယ့်စစ်သားဟာကျွန်တော်ဖြစ်စေချင်တဲ့စစ်သားပေါ့နော်လုံးဝယူနီဖောင်းအပြည့်စုံပြန်စမိန်တန်လုံးဝပြင်အမိန်နာခံမှုပေါ့နော်ဆေးပြတဲ့ဟာတွေအောင်အစားပေါ့နော်အဲတုံးထားတဲ့တခြင်းတွေတော့မှဒါစစ်တပ်ကတခြင်းဟောတော့တပင်ပြောင်းလောင်ပြီးတော့တုံးထားသေးရပေါ့နော်အဲအဲ့လိုမျိုးပုံစံမျိုးတွေလည်းတွေ့ရတယ်ပြီးတော့ဒီအဲကျွန်တော်ဒါစဝင်လာတဲ့အချိန်မှာတော့တင့်တော်ကနေရာတွေကနေဝင်လာကြတယ်ပေါ့နော်တော်လိုင်းစတဲ့အချိန်မှာဒါကရင်ဘက်ရောက်တဲ့ဖွဲ့လည်းရှိမယ်ကရင်ဘက်ရောက်တဲ့ဖွဲ့လည်းရှိမယ်ဒီလိုအဲကရင်ဘက်ရောက်လာတယ်လည်းရှိတယ်အဲ့တော့ကျတော့အဲတချို့ဟာတွေကြာရင်သူကဖလှယ်ပြီးတော့တွေ့ကြုံရအောင်ဆိုပြီးတော့ပို့ပေးကြတယ်ရှိတယ်အဲ့ကြကရင်ကနေပြီးတော့ဒါ KIA ဘက်ရောက်တဲ့အဖွဲ့တွေကချင်ဘက်ရောက်တဲ့အဖွဲ့တွေပေါ့နော်အချို့အဖွဲ့တွေကအဲ့မှာစကန်တွေပါတက်သိမ်းနေပြီပေါ့နော်အဲပြီးရင်အခုဆိုရင်ထုတ်ပြန်ချက်တွေရောအဲပြီးရင်သူတို့ဥဆောင်ပြီးတိုက်တဲ့ဟာတွေရောအများကြီးပဲမြင်တွေ့လာရတယ်ပေါ့နော်အဲအဲ့လိုမျိုးလောက်တာနဲ့တပြိုင်နက်စစ်တပ်ကပူပြီးတော့ဖျို့ဖျဲဖြစ်လာတယ်အဓိကတော့နေရာစုံကြီးဖြစ်လာတယ်ဘုံကအဲအဓိကအခုကချင်ကလည်းခြားတယ်အဲခုနကလည်းဒါကရင်ကလည်းခြားတယ်ဒီဘက်ကရင်ကလည်းဆော်တယ်အခုနောက်ဆုံး
သူ့မှာလဲစရာထုံနှုတ်စရာမရှိလို့သူတို့ရဲ့သွေးကြော်နေကြနိုင်ငံတော်အောင်စရာစစ်ကြောင်းကြီးဆိုတဲ့ထဲကနေမှထုံနှုတ်ပြီးတော့ကိုပြန်ပြီးတော့ဒါအေဘက်မှာပြန်သွားကာနေရတဲ့အဖြစ်မျိုးတွေဖြစ်လာပြီပေါ့နော်အဲ့တော့ကျတော့ဘယ်လိုပဲဖြစ်ဖြစ်ဒီချီနေတိုင်းဆက်ပြီးတော့သွားနိုင်မယ်ဆိုရင်အဲကျွန်တော်ရဲ့အောင်မြင်မှုကတော့တရားပေါက်ရမယ်ဒီဟာလေးကိုကျွန်တော်ဆက်ထိန်းထားဖို့ပဲလိုတယ်ပြီးတော့ကျွန်တော်တလန်ပြည်သူအနေနဲ့လည်းပေါ့နော်ဒါဟာတကယ်အောင်မြင်မှုတွေဖြစ်ပါလေပေါ့နော်ပြီးတော့စစ်တိုက်တယ်ဆိုတာလွယ်ကူတဲ့အရာမဟုတ်တော့ကျွန်တော်တွေကတခုခုဆိုရင်စိတ်ရှည်လက်ရှည်လေးနဲ့တီးခံပြီးတော့အောင်မြင်မှုကိုဆောင်တိုင်းပေးဖို့လိုတယ်ပေါ့နော်အဖွဲ့တွေကတကယ်တိုက်နေကြတာပါတကယ်လုံနေကြတာပါပေါ့နော်လုံသမျှလည်းအောင်မြင်နေတာဖြစ်တဲ့အတွက်ဆက်ပြီးတော့အောင်မြင်မှုအတွက်ကိုကျွန်တော်ကဒီနေ့ကနေထောက်ပံ့ပေးစီခြင်းတယ်ပေါ့နော်ဘုန်းနေစကားစကားဒါဟိုပြည်သူလူထုရဲ့အားရှိအောင်ဟုတ်နော်အားရှိစေမယ့်စကားတစ်ခုပြောရမယ်ဆိုတော့စကားစကားလူစားလဲတရားမရှိတော့မရှိတော့မရှိတော့လူစားလဲတရားအရန်ခုံမှာတရားမှမရှိတော့ဘောလုံးသိန်းတသိန်းနေနဲ့ပြောရမယ်ဆိုအရန်ခုံမှာထိုင်နေတာတယောက်မှမရှိတော့ရှိတော့ဟုတ်တယ်နော်နေရာချင်းမှုပဲရှိရတယ်ဟုတ်တယ်နေရာချင်းမှုဆိုတာဆွမ်းနာဖြစ်စင်နဲ့ပြောရလို့ရှိရင်ဒီအောင်တရားစစ်ကြောင်းကတမနှစ်နှစ်ကအဖွဲတွေကိုခေါ်ပြီးတော့မှဟိုတန်တွဲကိုပြေးပြီးတော့ပို့ရတာတကယ်လို့တန်တွဲကြီးကဘလို့မှခြေနေမကောင်းတော့အေးနေပြီဆိုရင်အဲတမနှစ်နှစ်ကအဖွဲတွေကိုဆွဲထုတ်ပြီးတော့မှနောက်ထပ်တနေရာဒါလာလာလာမှာအခုရှမ်းပြောက်ကိုရန်သွားစားနေတာအဲလာမှာကျမတို့လိုလေဒါဒီနေ့မနေ့မှာပေါ့နော်ဒါကပြောတဲ့ထဲမှာလည်းကြံသွားလို့ပေါ့ကျမတို့ဒီနေ့မနေ့မှာဒီကြောင်းမဲနောင်ချိုမိုးကိုမိုးကိုပန်ဝင်းကျင်မှာလည်းဒါတိုက်ပွဲတွေစပြီးတော့ပြန်ဖြစ်နေပြီစပြီးတော့ဖြစ်နေပြီပေါ့နော်သူတို့ရဲ့ဒီသဘောတူညီချက်စာချုပ်ကျိုးပေါက်ပြီလို့ပြောလို့ရနေပြီမှန်တယ်အဲ့တော့ကျမယောက်ကလည်းလှုပ်လို့ရှိရင်တော့သူတို့ကတော့တလာရတော့မလုပ်ပါဘူးသူကပိတ်တလေးနဲ့ပဲပိတ်တလေးနဲ့ဘေးပြတတ်တဲ့လူသားမျိုးဆိုတော့เนาะပိတ်တလေးနဲ့ဘေးပြတတ်တဲ့အဲတော်လိုင်းအဖွဲစီမျိုးဆိုတော့ဒါစကားစအနေနဲ့ရှမ်းမြောက်ရှမ်းဒီမြောက်ပိုင်းသုံးဘွဲ့သာဒီချိန်မှာဒီတချီထပ်ပြီးတော့မှနောက်ထပ်အလုပ်လုပ်မယ်ဆိုလို့ရှိရင်စစ်ကောင်စီအနေနဲ့ကတော့တကယ်ဟုတ်ကိုဟိုဘလုံးမဆုံးဆုံးမြုံမှာเนาะအဲဆုံးဆုံးမြုံနေမှာဘလုံးမကိုဟိုကျန်စီလို့မရစေကစားလို့မရတဲ့အခြေအနေတရက်ကိုရောက်သွားပြီပေါ့နော်အခုအခြေအနေတောင်မှပဲဆောနာငင်းနဲ့ကိုနဲ့ပြောခဲ့လို့ပေါ့ဒီစိုးဝင်းကိုတိုင်ကစားတဲ့စစ်တောင်မှပဲဘလို့မှအဆင်မပြေတော့တဲ့အခါဆိုတော့မြောက်ပိုင်းသုံးပတ်သာတကယ်လှုပ်လှုပ်မယ်ဆိုရင်စိုးဝင်းမကလို့မင်းအောင်လှိုင်ပဲကစားကစားမင်းအောင်လှိုင်ပြေပဲလာတေဝါတဲ့ဟိုဟာဗာလဲဟိုတင်ငါပြူဟာထုတ်ခဲ့တယ်စွန်စုပဲခေါ်ဒါပြန်ခေါ်ပြီးတော့ဝိညာဉ်တွေပါတွင်းပြီးတော့มาစစ်တိုက်ပြီးပါအောင်လို့လုံးလုံးမှမဖြစ်နိုင်တော့တဲ့အခြေအနေကိုရောက်သွားပြီအဓိကတော့ဘာလဲဆိုတော့ပြည်သူနှလုံးမသိမ်းကျုံးခဲ့လို့လို့ပဲပြည်သူရဲ့စံနာကိုဆန့်ကျင်တာအဲအဲ့လိုပြောရင်းနဲ့ကိုရဲ့စကဝိုင်းလေးကိုဒီမှာပဲညီကုန်းချုပ်တယ်ဟုတ်ကဲ့ပါအားလုံးပဲကျေးဇူးတင်ပါတယ်